ဆက်လက်ပြီးတော့နောက်ဆုံးအားကစားသတင်းအကြောင်းအတပုတ်ကိုရိတ်သက်တွေကိုဆက်လက်ပြီးတော့တင်ဆက်ပေးကြမှာခင်ဗျာဒါကတော့အပြောင်းလဲများမယ့် Real Madrid အသင်းရဲ့နွေရာသီအပြောင်းရွှေ့ဆိုတဲ့သတင်းအကြောင်းပဲဖြစ်ပါတယ်ကျွန်တော်လာမယ့်နွေရာသီအပြောင်းရွှေ့ကာလမှာ Real Madrid အသင်းကကစားသမားအများအပြားအပြောင်းလဲလုပ်ဖို့အတွက်ရှိနေပြီးတော့လိုအပ်တဲ့နေရာတွေအတွက်ကစားသမားအသစ်တွေခေါ်ယူมาဖြစ်တယ်လို့အသင်းကနေထွက်ခွာလိုနေတဲ့ပေါ့နော်ဒီကစားသမားတွေကိုလည်းဒါအသင်းကလည်းရှင်းထုတ်သွားဖို့အတွက်အစီအစဉ်တွေရှိနေရဆိုပြီးတော့ကျွန်တော်သိရပါတယ်လက်ရှိနီးပြဇီတန်းအားဆိုရင်တော့ကျွန်တော်ကစားသမားအင်အားကိုပေါ့နော်အသင်းရဲ့လက်ရှိကစားသမားအင်အားကိုမကြေနပ်နိုင်ဘဲနဲ့ဒီနွေရာသီအပြောင်းရွှေ့ကာလမှာသူစိတ်ကြိုက်ပြင်ဆင်ဖို့အတွက်ကိုဆန္ဒရှိနေကြတာဖြစ်ပါတယ်ထွက်ပေါ်နေတဲ့သတင်းတွေအရကတော့ Real Madrid အသင်းရဲ့အဓိကပြင်မှတ်တွေအားဆိုရင်တော့ cancel ဘိုင်းထွက်ဖြစ်ပြီးတော့ထွက်ခွာဖို့အတွက်နှိစက်နေတဲ့ PP နဲ့ Contra Oro ရဲ့နေရာမှာအစားထိုးဖို့အတွက်ကစားသမားအသစ်တွေကိုခေါ်ယူมาလေးဖြစ်ပါတယ်နီးပြဇီတန်းအားဆိုရင်လည်း Queen League ကိုလည်းပေါ့နော်ပြုပြင်ပြောင်းလဲมาဖြစ်ပြီးတော့သူရဲ့ကစားကွက်မှာပုံမှန်နေရာမရတဲ့ Isco နဲ့ Jane Rodriguez Quest တို့ထဲကတအူးကိုရောင်းချသွားဖို့အတွက်ရှိနေခဲ့ပါတယ်။နောက်ဦးစလုံးကတော့ထိတ်တန်းကစားသမားတွေဖြစ်ပေမဲ့ဇီဒန်ရဲ့ကစားကွက်မှာပုံမှန်အာမခံချက်မရှိတဲ့အတွက်ကြောင့်စိတ်ပြတ်နေကြသူတွေပဲဖြစ်ပါတယ်။ဒါအပြင်တိုက်စစ်ပိုင်းကိုလည်းပေါ့နော်ပြောင်းလဲဖို့အတွက်ဆန္ဒရှိနေပြီးတော့ထွက်ခွာဖို့တောင်းဆိုထားတဲ့ဒီမိုရာတာကိုရောင်းချပြီးတော့ထိတ်တန်းတိုက်စစ်မှုတအူးနဲ့ရေသွေးမြင့်လူငယ်တိုက်စစ်မှုတအူးတို့ကိုခေါ်ယူမယ်လို့သတင်းတွေမှာဖော်ပြခဲ့ပါတယ်။လက်ရှိမှာဒေါ့မွန်ပေါ့နော်ဒီတိုက်စစ်မှုဖြစ်တဲ့အော်ဘာမီရန်နဲ့မိုနာကိုအသင်းရဲ့တိုက်စစ်မှုဘာပီတို့ကိုခေါ်ယူဖို့အတွက်ပြစ်မှတ်ထားနေပြီးတော့ဒီရီယယ်မက်ဒရစ်အသင်းအားဆိုရင်ပေါ့နော်ဘယ်နောက်ခံကစားသမားနေရာအတွက်ကစားသမားတစ်တူကိုရှာဖွေနေပြီးတော့ချက်စီအသင်းရဲ့နောက်ခံကစားသမားဖြစ်တဲ့မာကိုစ်အလွန်ဆိုအပါအဝင်စပိန်လူမျိုးကစားသမားတူကိုအသင်းထံကိုခေါ်ယူလိုနေရလေးဖြစ်ပါတယ်။ကျော်ဒီကွင်းထဲမှာဆိုရင်လည်းပေါ့နော်ဒီစနစ်အခြေပြုကစားသမားတွေထက်လှုပ်အားနှုံးပုံမှုကောင်းမှုနဲ့ကစားသမားတွေကိုဇီဒန်ကအလိုရှိနေပြီးတော့ Isco နဲ့ Jane Rodriguez တို့ထဲကတဦးကိုရောင်းချပြီးတော့သူအလိုရှိနေတဲ့ကစားသမားကိုရှာဖွေသွားဖို့အတွက်ရှိနေခဲ့ပါတယ်။အခုနှစ်မှာအခက်ကြုံနေတဲ့ကိုယ်သမားနေရာအတွက်လည်းဒီမန်ယူအသင်းရဲ့ကိုယ်သမား Kikia နဲ့ Chelsea အသင်းရဲ့ကိုယ်သမား Cortoris တို့ထဲကတဦးကိုအရခေါ်ယူသွားဖို့အတွက်ရှိနေပြီးတော့ဒီနီးပြဇီဒန်အကြိုက်ကစားသမားတဦးဖြစ်တဲ့ Chelsea အသင်းက Hazard ကိုလည်းအရခေါ်ယူသွားပဲရှိနေဆိုပြီးတော့ Spain Media တွေကခန့်မှန်းနေခဲ့ကြတယ်ဆိုပြီးတော့သိရပါတယ်။ဒီသတင်းကတော့အပြောင်းလဲများမယ်Real Madrid အသင်းရဲ့နွေရာသီအပြောင်းရွှေ့ဆိုတဲ့သတင်းအကြောင်းကိုကျွန်တော်ဒီနေ့နောက်ဆုံးအားကစားသတင်းအကြောင်းတစ်ပုဒ်နဲ့ပြည့်သက်တွေကိုတင်ဆက်ပေးခဲ့တာဖြစ်ပါခင်ဗျ။